အာမလက်လူသည်ဖျားသခင်ရဲ့လူတွေပန်းတိုင်ကိုတွားမဲ့လမ်းမှာအမြဲတမ်းစစ်တိုက်တဲ့သူတွေဖြစ်တယ်။အာမလက်ဝိညာဉ်ဟာဘာဖြစ်စေလဲ။လူတွေကိုဂရိတော်ကိုမြင်နေရလျက်နဲ့ပင်လေ။ငါတို့တဖြစ်မှာမဟုတ်ဘူး။ငါတို့ရဲ့ဂရိတော်ကိုရောက်မှာမဟုတ်ဘူး။ဖျားသခင်ကငါတို့ကိုပို့ပေးနိုင်မှာမဟုတ်ဘူးဆိုတဲ့တန်တရားစိတ်တွေကိုဝင်စေတာဖြစ်တယ်။ဘာလို့လဲဆိုတော့အာမလက်ဝိညာဉ်ကလူတွေကို chain ချောက်တဲ့အတွက်ကြောင့်။တင်းနေမိတ်ဆွေတင်းရဲ့အသက်တာမှာအာမလက်ဝိညာဉ်တိုက်ခိုက်ခြင်းခံနေရလား။တင်းကိုဘာတွေက chain ချောက်နေလဲ။တင်းဂရိတော်ပြီကိုဂရိတော်ထဲကိုတင်းဝင်စားဖို့ရန်အတွက်မြင်နေရပြီ။ကိုယ်အတွက်ဖြစ်တယ်လို့လေတင်းနေတပိုင်းကခံစားရတယ်၊ကြားနေရတယ်၊ဖျားပြောနေတယ်။အချို့အပိုင်းစားတွေကိုစပြီးတော့မှလက်ထဲမှာခံစားနေရပြီ။ထိတွေ့လို့ရနေပြီ။ဒါပေမဲ့တစ်ဖက်မှာလည်းပဲအာမလက်ဝိညာဉ်အသင်းတိုက်ခိုက်တယ်။ဖြစ်လာမှာမဟုတ်ဘူး။မင်းနဲ့မဆိုင်ဘူး။တက်နိုင်မှာမဟုတ်ဘူး။ဆိုတော့တိုက်ခိုက်တဲ့ဝိညာဉ်ဖြစ်တယ်။ဒီအသင်းဘဝမှာကိုယ့်ကိုယ်ကိုမဖြစ်နိုင်ဘူး၊မတက်နိုင်ဘူးလို့မြင်စေတဲ့အရာကတာမန်မဟုတ်။အာမလက်ဝိညာဉ်ရဲ့တိုက်ခိုက်မှုတွေဖြစ်တယ်။ဒါကိုကျမတို့လက်ခံထားဖို့ရန်တော့မဟုတ်ချင်းချောက်မှုတွေသူတို့ရဲ့အရဲ့မြင့်တဲ့အရာသူတို့ရဲ့ကြီးမားတဲ့အရာတွေကိုကြည့်ပြီးတော့ကြောက်ရမှာမဟုတ်ဘုရားသားသမီးတွေကဘုရားခင်ပေါ်မှာယုံကြည်မှုရှိရမှာဖြစ်တယ်အာမလက်ဝိညာဉ်ကအမြဲတမ်းမှာနမိတ်လက္ခဏာကိုတန်တရားဖြစ်စေအရင်တုန်းကဖြစ်ခဲ့တဲ့နမိတ်လက္ခဏာတွေမိလျော့စေအရင်တုန်းကဖြစ်ခဲ့တဲ့နမိတ်လက္ခဏာတွေပမာဏမပြူတော့အရင်တုန်းကဖြစ်ခဲ့တဲ့နမိတ်လက္ခဏာတွေဟာအရင်ကာလတော့ပဲခုကတော့ဖြစ်နိုင်မှာမဟုတ်တော့အရင်တုန်းကတမန်တော်ခင်မှာနမိတ်လက္ခဏာဖြစ်တယ်လူတွေတည်တဲ့လူတွေပြန့်ရှင်တယ်အနာယောဂသည်တွေကျန်းမာတယ်သူဆန်းတဲ့ဘာသာစကားတွေကိုပြောကြတယ်ပရိုဖက်ပြူတယ်ဒါမဲ့ခေတ်ကာလမှာပြီးသွားပြီအခုကာလမှာဓာတ်တွေဖြစ်တော့မှာမဟုတ်ဘူးဘုရားခင်မင်းတို့ဘက်မှာမရှိဘုရားခင်ဒီအံ့ဩပွဲအမှုတွေနဲ့အလုံးမလုံးတော့ဘူးဖျားခင်ဟာပုံမြင်လေးကဖျားပဲအခုဖျားမဟုတ်တော့ဘူးဆိုပြီးတော့လူတွေကိုတိုက်ခိုက်တဲ့ဝိညာဉ်ဖြစ်တယ်ကျမတို့ရဲ့အတွေးခေါ်ဟာစစ်မြေပြင်ဖြစ်တယ်တခါလေးမှစာတန်ကတင့်ကိုလေပြင်းလာမြင့်စရာမလို့တင့်ရဲ့အတွေးခေါ်ထဲမှာမှားယွင်းတဲ့အတွေးခေါ်တစ်ခုကိုထည့်ပေးလိုက်လုံလောက်သွားပြီဖြစ်တယ်ကိုကကိုပဲပြန်ပြီးတော့ဖျက်ဆီးတော့တာလူတွေကအဲ့တော့ဒီမှာလဲဒီလိုပဲသူတို့ရဲ့အတွေးခေါ်တွေမှားယွင်းတဲ့ကြောက်ရွံ့ခြင်းကိုထည့်ပေးလိုက်တာမယုံကြည်ခြင်းကိုနမိတ်လက္ခဏာတွေကိုမေ့လျော့ခြင်းကိုထည့်ပေးလိုက်တာတခါတည်းတစ်မျိုးသားလုံးကဖျားကိုပုံကန်တော့တာဖြစ်တယ်ဒီအာမလက်ဝိညာဉ်ကိုဘယ်လိုမျိုးကျမတို့ပြန်လဲပြီးတော့တွန်းလှန်မလဲဒီအာမလက်ဝိညာဉ်ဘယ်လိုတိုက်ခိုက်မလဲယောရှုနဲ့မိုးရှေရဲ့เนาะဒီအာမလက်လူတွေကိုထွက်မြောက်ဆက်ခွန်မှာတိုက်ခိုက်ခဲ့တဲ့အရာလေးကိုကျမတို့ပြန်ကြည့်ရဲ့အခါမှာဖျားကနီးလန်းပေးထားတာဖြစ်တယ်ဒီမှာဗာမရတလေဆိုရင်အာမလက်လူတွေကိုတိုက်တဲ့အခါမှာအရေးကြီးတဲ့ညမှာတစ်ခုရှိပါတယ်အဲ့ဒါဘာလဲဆိုလို့ရှိရင်ဝိညာဉ်ခေါင်းဆောင်ကြီးရဲ့လက်မြောက်ပေးခြင်းအရန်ကိုလိုအပ်တယ်။ဒီမှာတိုက်တဲ့သူကတော့ယောရှုမှန်ပါတယ်။ကာလတ်တို့ယောရှုတို့ကျန်တဲ့စစ်သူရဲတွေလူငယ်တွေ next generation တွေသူတို့တွေဟာတိုက်ကြတယ်။စစ်တိုက်တဲ့သူတွေသူတို့ကဒါပေမဲ့သူတို့ဒီစစ်ပွဲရဲ့အာမလက်ကိုတိုက်တဲ့စစ်ပွဲရဲ့ result ရလကအောက်ကလူတွေရဲ့တိုက်နိုင်ရည်ခိုင်နိုင်ရင်အပေါ်မှာပဲမူတည်တာမဟုတ်ဘဲဟောတောင်ပေါ်မှာရှိတဲ့မိုးရှည်ရဲ့လက်မြောက်ပြီးလှန်တန်းကိုမြောက်ထားခြင်းအပေါ်မှာမူတည်နေတယ်ဆိုတာကိုတွေ့ရတယ်။ဘာမိုးရှည်လက်မြောက်လေလှန်တန်းကိုကင်ပြီးတော့ဒီလိုမျိုးနော်မိုးရှည်လှန်တန်းကိုကင်ပြီးလက်ကိုမြောက်ထားရင်အောက်မှာစစ်နိုင်တယ်။မိုးရှည်လက်ညောင်းလို့တခါလေလက်ကိုဒီလိုချလိုက်ပြီးဆိုရင်အောက်မှာစစ်ရှုံးတယ်။ဘာမြင်တွေ့ရလဲဆိုတော့အာမလက်ဝိညာဉ်ကိုတိုက်ချင်ရင်ခေါင်းဆောင်တွေဟာအခွင့်အာဏာနဲ့သင်လေးကျမအတွက်မတည့်ရက်ပြီးလက်မြောက်ပေးထားဖို့ရန်လိုအပ်တယ်အခွင့်အာဏာအောက်မှာကျမတို့အသက်ရှင်ဖို့ရန်လိုတယ်အချို့လူတွေဘာကြောင့်အာမလက်ဝိညာဉ်တွေတိုက်ခိုက်ခြင်းခဏခဏခံပြီးတော့ရှုံးနေတာလဲဘာကြောင့်ပန်းနိုင်ကိုသူတို့မရောက်နိုင်တော့တာလဲဆိုတော့ဘေးခေါင်းဆောင်အောက်မှာမှသူတို့ဝင်ခံထားတာမရှိတဲ့အတွက်ဘယ်သူမှသူတို့တော့လက်မြောက်ပေးထားတာမရှိတဲ့အတွက်တို့ရတို့အရင်စူးစမ်းပါတယ်တို့ရတို့အောက်မှာជីကြီးတိုက်နေကြတာပဲလုံနေကြတာပဲချနေကြတာပဲဟာငိုရှိရှိသမျှခွန်အားနဲ့နော်လုံနေကြတာပဲဝိညာဉ်တိုက်ပွဲဝင်နေကြတာပဲဒါပေမဲ့လက်မြောက်ပေးတဲ့ခေါင်းဆောင်မရှိတဲ့အခါမှာရှုံးနေကြတယ်ဒီမှာယောရှုနဲ့ကာလေးအောင်မြင်ခြင်းဟာတို့တိုက်နိုင်ကြအောင်မဟုတ်တို့အတွက်မိုးရှိလက်မြောက်ပေးထားတယ်ဟာလေလုယာမောရှိဟာသူတို့အတွက်လက်မြောက်ထားတဲ့ချိန်တနည်းအားဖြင့်ပြောမယ်ဆိုဝိညာဉ်ရနေပေမှာမောရှိဟာအလုံးလုံးနေရတယ်သူတို့ကမြင်ရတဲ့နေပေမှာအလုံးလုံးနေတယ်
အဲကြောင့်ကျမတို့အရန်အရေးကြီးတယ်ကျမတို့ရဲ့ဘဝအသက်တာအတွက်ဝိညာဉ်ကြီးကနေပေးမှာလက်မြောက်ပေးတဲ့ခေါင်းဆောင်ရှိရလားအချို့ကအရေးမကြီးဘူးလို့ထင်တယ်မမြင်ရတဲ့အတွက်ငါစူးစမ်းပြီးငါလုံနေရင်ရပြီပဲလို့ထင်တယ်မဟုတ်ဘူးမိတ်ဆွေဝိညာဉ်ကြီးကအရာတွေဝိညာဉ်ကြီးကမျက်စိနဲ့မြင်တတ်ရမယ်ဝိညာဉ်ကြီးကနိယာမတွေရှိတယ်ဒါတွေကိုမလိုက်နာဘဲနဲ့ကျမတို့ကဝိညာဉ်ကြီးကမှအောင်မြင်ခြင်းလို့မရဘူးဝိညာဉ်ကြီးကနတ်ဆိုးဝိညာဉ်ဆိုးတွေကိုအောင်မြင်နိုင်မှာမဟုတ်ဘူးဝိညာဉ်ရဲ့နိယာမကိုသိရမယ်အဲ့ဒါကဘာလဲခေါင်းဆောင်လေးလို့ရဖျားခင်ဘိတ်သိမ့်ထားတဲ့မောရှေရဲ့လက်မြောက်ချင်းဟာအောင်မြင်ခြင်းဖြစ်တယ်မောရှေရဲ့လက်ညောင်းတဲ့အချိန်ရှိတယ်အဲ့ဒီခါမှာဘာလို့ပြီးရလဲဘေးကအာယုံနဲ့ခုရမောရှေဆက်ပြီးတော့လက်မြောက်နိုင်ဖို့ရတော့ကုမပေးရတယ်ဒါကြောင့်ကျွန်တော်တို့အတ္တမှာဝိညာဉ်ခေါင်းဆောင်လေးလိုအပ်တယ်အဲ့ဒီဝိညာဉ်ခေါင်းဆောင်လေးကိုကုမပေးမယ်သူတွေတိတ်ကိုအရေးကြီးတယ်ကျို့လူတွေဝိညာဉ်ကောင်းဆောင်တွေမလိုအပ်ဘူးအရေးမကြီးဘူးအသက်ကြီးသွားပြီးတော့သူတို့ထပ်ငါတို့ပို့လုံနိုင်တယ်ငါတို့ကပို့ပြီး fit ဖြစ်တယ် fight နိုင်တယ် strategy တွေပို့တည်တယ်ညံပို့ကောင်းတယ်ပို့ပြီးတော့အားရှိတယ်စသဖြင့်ကိုယ့်ကိုယ်မာနကြီးတတ်တယ်မဟုတ်ဘူးမိတ်ဆွေအရေးကြီးကောင်းဆောင်တွေလက်မြောက်ပေးခြင်းအရင်အရေးကြီး